Minglaအခုသင်ခန်းစာကတော့ Photoshop မှာအဓိကကျတဲ့ RGB နဲ့ 𝗓𝗏𝗢𝗶 color mode တွေရဲ့အကြောင်းဖြစ်ပါတယ်။ RGB ဆိုတာ Red, Green, Blue ဆိုတဲ့အရောင်၃မျိုးကိုကိုစားပြုပြီးတော့သတ်မှတ်ထားတာဖြစ်ပါတယ်။ 𝗓𝗏𝗢𝗶ဆိုတာကတော့ Cyan, Magenta, Yellow နဲ့ Black တို့ကိုစားပြုပါတယ်။ဒီ color mode နှစ်ခုမှာသိသာတဲ့ကွာခြားချက်ကတော့ RGB color ကအရောင်ပိုဆိုပြီးတော့ 𝗓𝗏𝗢𝗶 color ကတော့အရောင်နည်းနည်းမွဲခြောက်ပါတယ်။အခုဒီပုံနှစ်ခုမှာဆိုရင် RGB မုံတဲ့ပုံက 𝗓𝗏𝗢𝗶 ပုံထက်ပိုပြီးတော့ color လေးတွေဆိုတာကိုတွေ့ရပါမယ်။ online အတွက်ကြော်ညာတွေဗီဒီယိုသမ်လေးတွေလိုမျိုး digital အနေနဲ့ပဲသုံးဖို့ရွေးထားတဲ့ design တွေဓာတ်ပုံတွေကိုဖန်တီးတဲ့အခါမှာ RGB color mode ကိုအသုံးပြုရပါတယ်။ဒီလိုမှမဟုတ်ဘဲနဲ့စာရွက်ပေါ်မှာ print ထုတ်ဖို့ပုံနှိပ်ဖို့ရည်ရွယ်ထားတဲ့ project တွေအတွက်ဆိုရင်တော့ 𝗓𝗏𝗢𝗶 color mode ကိုအသုံးပြုရပါတယ်။ RGB color ကအလင်းရောင်ဖြစ်တဲ့ light နဲ့အလုပ်လုပ်ပြီးတော့ 𝗓𝗏𝗢𝗶 ကတော့ ink လို့ခေါ်တဲ့မင်းနဲ့အလုပ်လုပ်ပါတယ်။ဒါကြောင့်မို့ကင်မရာနဲ့ရိုက်ယူထားတဲ့ဓာတ်ပုံမှန်သမျှဟာ photography တွေအားလုံးဟာ RGB color တွေဖြစ်ပါတယ်။နောက်ပြီးတော့ RGB နဲ့ 𝗓𝗏𝗢𝗶 မှာစန့်ကျင်ဘက်ခြားနားချက်ကြီးတစ်ခုလည်းရှိနေပါသေးတယ်။ Photoshop ကိုအခုမှစပြီးတော့လေ့လာမဲ့သူပဲဖြစ်ဖြစ် graphic designer ပဲဖြစ်ဖြစ်ဓာတ်ပုံဆရာပဲဖြစ်ဖြစ်ဒီသင်တန်းကမိတ်ဆွေတို့အတွက်ဖြစ်ပါတယ်။ဒီသင်တန်းမှာပါဝင်တဲ့သင်ခန်းစာတွေက Photoshop ကိုအခြေခံကနေစပြီးတော့လုပ်ငန်းဝင်နိုင်တဲ့အထိအကောင်းဆုံးပြင်ဆင်ထားပါတယ်။ကဲဒါဆိုရင်တော့𝗓𝗏𝗢𝗶 Photoshop သင်တန်းလေးကိုအခုချက်ချင်းပဲစာရင်းသွင်းလိုက်ပါ။အခုဒီပုံမှာမြင်နေရတဲ့အတိုင်းပါပဲ။ RGB မှာဆိုလို့ရှိရင် Red ရယ် Green ရယ် Blue ရယ်ပေါင်းစပ်လိုက်တာနဲ့အဖြူရောင် White ရပါတယ်။ 𝗓𝗏𝗢𝗶 မှာတော့ Cyan, Magenta, Yellow အရောင်၃မျိုးကိုပေါင်းစပ်လိုက်တာနဲ့အနက်ရောင်ရပါတယ်။ပို့ပြီးတော့မှရှင်းသွားအောင် color picker ကိုဖွင့်ပြီးတော့လက်တွေ့လုပ်ပြပါမယ်။ဒီဘက်အချမ်းက RGB ဖြစ်ပြီးတော့ဒီဘက်အချမ်းကတော့ 𝗓𝗏𝗢𝗶 ပါ။အခုအဖြူရောင်ကိုရွေးလိုက်မယ်ဆိုလို့ရှိရင် RGB ဘက်အချမ်းမှာ RGB color အားလုံးရဲ့ color value တွေကအမြင့်ဆုံးတက်သွားတာကိုတွေ့ရပါမယ်။ 𝗓𝗏𝗢𝗶 ဘက်အချမ်းမှာတော့အကုန်လုံးက0ဖြစ်ကုန်ပါတယ်။သဘောကတော့အဖြူရောင်ရဖို့ဆိုလို့ရှိရင် RGB မှာအရောင်၃မျိုးစလုံးကိုအမြင့်ဆုံးပေါင်းစပ်ပေးရပါတယ်။ဒါပေမဲ့ 𝗓𝗏𝗢𝗶 မှာတော့အဖြူရောင်ရဖို့ဘာအရောင်မှပေါင်းစပ်ပေးဖို့မလိုပါဘူး။ဒါကြောင့်လဲဆိုတော့ပုံနှိပ်စက္ကူရဲ့အရောင်ကအဖြူရောင်ဖြစ်ပြီးသားမလို့ပါ။ဒီတခါအနက်ရောင်ကိုရွေးကြည့်လိုက်ပါမယ်။ခုနကနဲ့စန့်ကျင်ဘက်ပါပဲ။ RGB မှာအကုန်လုံးက0ဖြစ်သွားပါတယ်။ဒါပေမဲ့ 𝗓𝗏𝗢𝗶 ဘက်မှာတော့ color value တွေတက်လာပါတယ်။ဒီသဘောတရားကလည်းဓာတ်ပုံတွေဆေးတဲ့အခါမှာ film တွေကိုအမှောင်ခန်း dark room တွေမှာကူးဆေးရတဲ့နေရာမှာအတိုင်းပဲဖြစ်ပါတယ်။ဒါကြောင့်မို့ RGB mode မှာဆိုရင်အနက်ရောင်ရဖို့အတွက်ဘာ color မှမလိုတော့တဲ့သဘောဖြစ်ပါတယ်။ Adobe Photoshop, Illustrator, InDesign application တွေနဲ့အလုပ်လုပ်တဲ့အခါတိုင်းမှာ file အသစ်တစ်ခုစောက်တိုင်း color mode ကိုရွေးပေးရပါတယ်။အဲဒီအခါမှာကိုလုပ်မဲ့အလုပ်က website, video, online စတဲ့ digital platform တွေအတွက်ပဲရည်ရွယ်တာဆိုရင်တော့ RGB color ကိုရွေးပေးရပါမယ်။အကယ်၍ print ထုတ်ဖို့ပုံနှိပ်ဖို့ရည်ရွယ်ပြီးတော့လုပ်မှာဆိုရင်တော့ 𝗓𝗏𝗢𝗶 color ကိုရွေးပေးရမှာဖြစ်ပါတယ်။ကိုလုပ်ထားတဲ့ design ဒါမှမဟုတ်ဓာတ်ပုံစတာတွေကို color proof အနေနဲ့လည်းအစမ်းကြည့်လို့ရပါတယ်။ဥပမာဒီပုံဟာဆိုလို့ရှိရင် RGB mode ဖြစ်ပါတယ်။ဒါကို𝗓𝗏𝗢𝗶အနေနဲ့မြင်ကြည့်ချင်တယ်ဆိုလို့ရှိရင် menu တွေက view မှာ proof colors ကိုနှိပ်ပြီးတော့ကြည့်နိုင်ပါတယ်။ shortcut ကတော့ window မှာဆိုလို့ရှိရင် control Y, Mac မှာဆိုရင်တော့ command Y ပါ။ control ဒါမှမဟုတ် command Y နဲ့ on off လုပ်ပြီးကြည့်နိုင်ပါတယ်။ဒီပုံမှာဆိုလို့ရှိရင် RGB နဲ့𝗓𝗏𝗢𝗶 ရဲ့အရောင်သွေးကွာခြားချက်ကိုသိသိသာသာကြီးတွေ့ရပါမယ်။အခုမြင်နေရတာကတော့ 𝗓𝗏𝗢𝗶 ဆိုလို့ရှိရင်တွေ့ရမယ်အရောင်အဆင်းပါ။ဒါပေမဲ့တကယ် color mode ကတော့ RGB ဖြစ်ပါတယ်။ RGB ကနေ𝗓𝗏𝗢𝗶 ကိုအပြီးပြောင်းလဲခြင်းနဲ့ဆိုရင်တော့ menu ရဲ့ image အောက်က mode မှာ𝗓𝗏𝗢𝗶 ကိုရွေးပေးလိုက်ပါ။ dialog box တစ်ခုကြာလာရင် OK နှိပ်လိုက်တာနဲ့𝗓𝗏𝗢𝗶 mode ပြောင်းသွားပါပြီ။ဒါကတော့ color mode မှာအဓိကကျတဲ့ RGB နဲ့𝗓𝗏𝗢𝗶 တို့ရဲ့ကွာခြားပုံအလုံးလုံးပုံသဘောတရားကိုရှင်းပြခဲ့တာဖြစ်ပါတယ်။ကဲဒါဆိုရင်တော့𝗓𝗏𝗢𝗶 Photoshop သင်တန်းလေးကိုအခုချက်ချင်းပဲစာရင်းသွင်းလိုက်ပါ